ဟယ်လိုကျွန်တော်တို့ sanitugora.org/wifi ကိုလာဖြစ်ပါတယ်ဒီနေ့အစပြုကျွန်တော်မိတ်ဆွေတို့ကို PHP သင်ခန်းစာကိုစာပြီးသင်ကြားပါမယ်ကျွန်တော် PHP သင်ခန်းစာကိုသင်တဲ့အခါမှာအပိုင်း၅ပိုင်းခွဲထားတယ်ပေါ့နော် PHP basic ရယ် PHP intermediate ရယ် PHP advanced EJS JSON နဲ့တွဲတဲ့ PHP ဘာသာရပ်ပေါ့နော် EJS ဘာသာရပ်ရယ် JSON ဘာသာရပ်တွဲပြီးအလုပ်လုပ်တဲ့ PHP ရယ်နောက်ကြတော့ကျွန်တော်က PHP project ရယ်အဲ့လို၅မျိုးခွဲထားတယ်အခုကကျွန်တော်က PHP basic tutorial ကိုမိတ်ဆွေတို့သင်ပေးမှာအဲ့တော့ဒီသင်ခန်းစာ series လျှောက်မှာ basic series လျှောက်မှာပေါ့ဘာတွေပါသွားမလဲဘယ်အချက်တွေမိတ်ဆွေတို့လေ့လာသွားမှာမလဲဆိုတော့ကျွန်တော်အရင်ဆုံးရှင်းပြမယ်နော်အဲ့တော့ဒါ PHP basic tutorial ပေါ့နော်နံပါတ်1ကျွန်တော်က PHP basic tutorial ရဲ့ introduction မှာတက်ကစလေ့လာရမှာပေါ့နော်ဒီ basic tutorial series မှာ introduction ကြောင်းလေ့လာရမယ် introduction ဆိုတာဟိုဒီသင်ခန်းစာမှာပါမယ့်သင်ခန်းစာတွေကို introduction လောက်တာမဟုတ်ဘူး PHP ဘာသာရဲ့အကြောင်းကိုကျွန်တော် introduction လောက်ထားတာ introduction ဆိုတာ PHP ဘာသာရဲ့ဘယ်လိုဖြန့်တီးခဲ့တာလဲ version 1ကိုဘယ်လိုတိဆောက်ခဲ့တာလဲဘယ်အချိန်မှာစတင်ဖြန့်ချိရလဲစိတ်ဝင်စရာဆရာကောင်းတဲ့ဟိုအပြောင်းအလဲတွေပေါ့ version 2 PHP version 2မှာဘယ်လိုပြောင်းလဲလာလဲ version 3ကဘယ်လိုပါဝင်လာလဲတိုးတက်မှုကဘာတွေရှိလာလဲ version 4 5 6 7 7.1 အထိကျွန်တော်ကတိကျပြောပြပေးမယ်။အဲ့ဒါကိုကျွန်တော် introduction လို့တတ်မှတ်ထားတာနော်။အဲ့တော့အဲ့ဒီအပြင်ပေါ့ဗျာ။ဆိုတော့ version တွေပြောင်းလဲလာတဲ့အပြင် PHP နဲ့ပတ်သက်တဲ့အခြားကျွန်တော်တို့သိတဲ့အချက်အဲ version ဘလောက်မှာပေါ်လာတဲ့ function မင်းအမျိုးအစားဘယ် function တွေက deprecate ဖြစ်သွားပြီ။အဲ့ဒါကြီးလည်းကျွန်တော်မိတ်ဆွေတို့ရှင်းပြပေးမယ်။အဲ့လိုပဲ PHP နဲ့တွဲပြီးအလုပ်လုပ်တိုင်းနဲ့ server အမျိုးအစားတွေအကြောင်းလည်းမိတ်ဆွေတို့ကျွန်တော်ရှင်းပြပေးမယ်။နော်။ Now PHP နဲ့တူတယ်ပေါ့ဗျာเนาะ server side မှာအလုပ်လုပ်နိုင်တဲ့တခြား web development ဘာသာရပ်တွေကဘယ်လိုဘာသာရပ်တွေရှိတယ်လဲ၎င်းဘာသာရပ်တွေနဲ့ PHP နဲ့ရှင်ဘယ်လို core ချက်တွေရှိလဲအဲ့ဒါလည်းကျွန်တော်ဒီ introduction မှာမိတ်ဆွေတို့ရှင်းပြပါမယ်ပြီးရတဲ့ကျွန်တော် introduction ပြီးရတဲ့2မှာကြတော့ဒါ chapter 2ပေါ့เนาะကျွန်တော်ကဒီ chapter လေးကြီးခွဲထားတာဗျာအများကြီးเนาะအဲ့ chapter လေးကြီးတစ်ခုစီကမှခေါင်းစဉ်အသေးလေးတွေပြန်ပါတယ် introduction မှာဆိုအဆုံးအလုံး language history ပါမယ်ပြီး PHP နဲ့ PHP verbs alternative ဆို PHP နဲ့အခြားသူနဲ့ရှင်းပြပတ်တွေအကြောင်းရှင်းတာတွေပါမယ်အဲ့လိုပဲဒီ starting app မှာလည်းကျွန်တော် server install ဘယ်လိုလုပ်မလဲ web server တစ်ခုကျွန်တော်ကုမ္ပဏီမှာဘယ်လို install လုပ်မလဲအဲ့လိုပဲဘယ် IDE ကိုအသုံးပြုပြီး deploy လုပ်ရမလဲစားတစ်ဖြစ်ကျွန်တော်ဆုံးဖြတ်ကြပါမယ်နော်နံပါတ်3ကျတော့ကျွန်တော် variable တွေအကြောင်းလေ့လာရမယ်ပြီးတော့နံပါတ်4မှာကျတော့ chapter 4ပေါ့နော် variable တွေအကြောင်းလေ့လာတဲ့အခါမှာလည်းကျွန်တော် variable PHP variable တွေအားလုံးကိုတခန်းစီတခန်းစီဖြည်းဖြည်းချင်းလေ့လာအောင်ပါပြောချင်တဲ့အဓိကအချက်ကကျွန်တော်အခုပြနေတဲ့အချက်တွေအားလုံးကဒါ chapter ခေါင်းစဉ်တွေပေါ့ဗျာနော်ဒီခေါင်းတွေအားလုံးက chapter ခေါင်းစဉ်တွေနော်chapter ခေါင်းစဉ်တွေသူတို့ရဲ့အောက်မှာ chapter အသေးလေးပါတယ်ပေါ့နော်ပြီးရင် PHP နဲ့ပတ်သက်တဲ့ operator တွေအကြောင်းလေ့လာပါမယ်ပြီးရင်ကျတော့ကျွန်တော် decision making ဖြစ်တဲ့ if statement တို့ switch statement တို့ ternary operator တို့အကြောင်းလေ့လာပါမယ်နော်ပြီးရင်ကျွန်တော် control flow တွေဖြစ်တဲ့ loop type အကြောင်းလေ့လာမယ် for loop တို့ while loop တို့ do while loop တို့ပေါ့ဒါ language basics မှာတော့ဒီအချက်တွေအားလုံးပါလေ basic concept အနေနဲ့အားလုံးလေ့လာရတာပဲ message ဒီဘာရဲ့တစ်ခုကိုကျွန်းကျွန်းကျင်ကျင်ဖြစ်သွားရင်အခြားဘာရဲ့မှာလည်းကျွန်တော်က concept တွေကတော့အတူတူပဲအခု PHP ရဲ့ basic concept java ရဲ့ basic concept c sharp ရဲ့ basic concept c++ ရဲ့ basic concept အချက်တွေကအတူတူတွေပဲလေနော် core ချက်တချို့ရှိတာကတော့ PHP က loosely typed script language ဖြစ်တဲ့အတွက်ကြောင့်နည်းနည်းအခြားတဲ့အချက်လေးရှိတယ်ကျွန်တော်တို့ integer တို့ float တို့ table တို့မှာခြားတဲ့အချက်တွေရှိတယ်အဲ့ဒါကိုကျွန်တော်နောက်ပိုင်းကျရင်ပြောပြပေးမယ်ပုံမှန်အဖြစ်တော့ကျွန်တော်မိတ်ဆွေတို့ကဒီမှာ basic concept ကိုပေါ့ကျွန်တော်အခုသင်ပြမယ့် basic concept ကိုကျွမ်းကျင်သွားရင်အခြားဘာသာရပ်တွေကိုတွားတဲ့အခါကျရင်လည်း syntax လေးပဲကျွဲတော့ကျွဲသွားမယ်ဒါပေမဲ့သဘောတဘာဝတွေကသူညီနေတွေးရလိမ့်မယ်နော်ပြီးရင်ကျွန်တော်ကနံပါတ် 0 control flow တွေအကြောင်းလေ့လာမယ် control flow ဆိုတော့ကျွန်တော်က for loop while loop do while loop ပြီးသွားရင် control flow တွေအကြောင်းရောက်ပါတယ်နော် control flow ဆိုတော့ for loop while loop do while loop condition statement switch statement ဒါတွေအားလုံးလည်းကျွန်တော်က control flow လို့ပဲခေါ်တာဗျာနော်အခုကတော့ကျွန်တော်ကတော့ control flow တင်ကန်းစာခွန်ဖြစ်ထားလိုက်တာဗျာเนาะရှေ့မှာနှခမ်းတက်ထားတာတို့ကြောင့်ပြီးရင်ကျွန်တော် array အကြောင်းလေ့လာမယ် single dimension multi dimension array casting တွေအကြောင်း array initialization တွေအကြောင်းပါလာမယ်လေเนาะပြီးရင်ကျွန်တော် function တွေအကြောင်းလေ့လာမယ် function ဘယ်လိုတည်ဆောက်မလဲ function အတွင်းမှာရှိတဲ့ variable local variable တွေအကြောင်းပြီးရင် function ကို variable passing through by reference နဲ့ passing through by value တွေအကြောင်းပြီးရင် dynamic function call တွေအကြောင်းလေ့လာအောင်မယ်เนาะပြီးရင်ကျွန်တော်သင်ခန်းစာ chapter တန်းမှာပေါ့เนาะပြီးတော့ useful bean function နဲ့ useful bean function အများကြီးရှိတယ်ကျွန်တော်အခု basic မှာကျတော့ bean function 1 ကိုပြောပြပါမယ်
one ဆိုတာ being function ကြီးအများကြီးရှိရပါကျွန်တော်အလွယ်တကူခေါ်တွန်းလို့ရတယ် being ရှိရတူတင်တိဆောက်ပြီးတာ function ကြီးအဲ့ဒါအောင်မှာကျွန်တော်ကအပိုင်းပိုင်းခွဲရတာ intermediate မှာလည်းရှိတယ် advanced မှာလည်းရှိရပေါ့တခုတစုလည်းမလာတာတချို့ function တွေကြောင့်မိတ်ဆွေနားလည်ရခတ်မှာဆိုလို့သူ့အဆင့်နဲ့သူကျွန်တော် basic အဆင့်တော့ page view full function တက်တက်လုပ်ပေးထားတာနော်ပြီးရင်ကျွန်တော် number 7 chapter 7မှာကြာတော့ work concept တွေအကြောင်းလေ့လာမယ် browser ကိုဘယ်လို detect လုပ်မလဲ phone ဘယ်လို handling လုပ်မလဲပြီးတော့ကျွန်တော် server socket ion နဲ့ပတ်သက်တဲ့အခြေခံအချက်တချို့ကိုပြောပြရမယ်အဆင့်မြင့်တွေတော့ကျွန်တော်မပြောဘူး intermediate နဲ့ advanced ဆောင်မှာအကောင်အသိရမယ်နော်ပြန်ကြော file including ဖြစ်တဲ့ include function လို့ require function လို့ include was function လို့ require was function လို့အကြောင်းရှင်းပြရမယ်ပြီးတစ်ခုစီရဲ့ qualification ချက်တွေအကြောင်းလည်းရှင်းပြပြီးပါမယ်ပြန်ကြော file handling တွားမယ် file handling ကကြတော့အဆုံးက file including เนาะဒီကော file handling ကကြတော့ file တွေ read မယ် write မယ် append လုပ်မယ်စသဖြင့် file နဲ့ပတ်သက်ပြီးတော့ message ကိုကျွမ်းကျင်အောင်ပေါ်တခြား file တွေကို PHP နဲ့လှမ်းဖတ်တာတို့လှမ်းရေးတာတို့လောက်တက်တော့အောင်သင်ပေးပါမယ်နော်ပြီးရင်ကျွန်တော် cookie တွေအကြောင်းလေ့လာမယ် client side မှာကျွန်တော် PHP နဲ့ကျွန်တော် website နဲ့ပတ်သက်တဲ့ data အချက်အလက်တွေကို cookie သုံးပြီးတော့ဘယ်လိုသိမ်းဆည်းမလဲဆိုတာလေ့လာအောင်ပါမယ်ပြီးရင်သင်ခန်းစာ chapter 15မှာကျတော့ chapter 15မှာ session တွေအကြောင်းလေ့လာမယ်ကျွန်တော် server side မှာ user data ကိုဘယ်လိုသိမ်းဆည်းမလဲ user တွေကိုကျွန်တော်ကglobal variable global accept လုပ်နိုင်အောင်ဘယ်လိုလုပ်မလဲ။ဟို session တိဆောက်ပြီးတော့ user membership member ဖောက်လားမဖောက်လားစစ်ဆေးတာပေါ့။စာမျက်နှာတိုင်း PHP file တွေတစ်ခုနဲ့တစ်ခုကကွဲဝါမယ်။၎င်း variable ရဲ့အသက်ရှင်နေမှာပေါ့။ global variable တွေပုံစံနဲ့အလုပ်လုပ်ပါလေနော်။ပြီးရင်သင်္ကန်းစာ16မှာကျတော့ file upload ဘယ်လိုလုပ်မလဲ။ PHP အသုံးပြုပြီးတော့မိတ်ဆွေတို့တပ်ပုံတွေ upload လုပ်မယ်။ zip file တွေ upload လုပ်မယ်။လို upload လုပ်ရင်ဘယ်လိုလုပ်သွားမလဲဆိုတာသင်ပြရမယ်။အဲ့လိုပဲ PHP အသုံးပြုပြီးတော့ download လုပ်တဲ့နေ့ကိုလည်းလေ့လာမယ်။တခါတလေကျရင်ကျွန်တော်အခုပြောတဲ့ PHPအသုံးပြုပြီးတော့ file ni folder ကို download လုပ်မယ်ဆိုတော့မိတ်ဆွေတို့အထင်လွဲတတ်တယ်လင့်လေးပြင် download လုပ်ဆိုပြီး server မှာလုံခြုံရေးမထားဘဲနဲ့ download လုပ်တဲ့နည်းနဲ့ပြောနေတယ်ထင်တတ်တယ်အဲ့လိုမဟုတ်ပါဘူးကျွန်တော် PHP ရနေပြီးတော့ download လုပ်တဲ့ file ကိုလမ်းပြီးလှမ်းဖတ်မယ်ဟို file get content နဲ့လှမ်းဖတ်မယ်ပြီးရင် file ပြန်တည်ဆောက်မယ်ပြီးမှ user authenticate ဖြစ်လားမဖြစ်လားစစ်ဆေးမယ် authenticate ဖြစ်ရင်အဲ့ file ကိုချပေးမယ်မဖြစ်ရင်ကျတော့ကျွန်တော်တခြားစာမျက်နှာပြောင်းမွေးမယ်ပေါ့နော်ဒါ PHP နဲ့ file ni ကို upload download လုပ်တဲ့နည်းပေါ့နော်ပြန်ကြော PHP developer တွေမတိမဖြစ်အခြေခံအဆင့်မှာပဲတည်တင်ထားတဲ့ email sending ပေါ့ bmb server proto bmb pre server ကိုအသုံးပြုမလဲ pre protocol ကိုအသုံးပြုပြီးတော့ email ပို့မလဲဒါတွေပါလေ့လာအောင်မယ်အလွယ်တည်းနဲ့လေ့လာမယ်နည်းနည်းလေး advanced ဖြစ်တဲ့နေတယ်လည်းကျွန်တော်တို့လေ့လာမယ်နော်ပြန်ကြော predefined variable တွေဖြစ်တဲ့global variable တွေ server variable တွေအားလုံးအကြောင်းကျွန်တော်တို့သွားလေ့လာမယ်နော်okay အစောကကျွန်တော် predefined variable မှာ global လို့ပြောခဲ့တာနော် global variable တက်တက်ရှိတယ်ကျွန်တော် predefined variable ရဲ့ server variable http user agent လို့ပါတယ်ပေါ့နော်အဲ့ဒီအကြောင်းလေးလည်းကျွန်တော်ရှင်းအောင်ရှင်းပြမယ် predefined variable ရဲ့တော့အများကြီးပဲပြီးတော့ super global variable မှာ session လို့ global လို့ပါတယ်အဲ့ဒါလည်းကျွန်တော်ရှင်းပြပြီးရောင်းပါမယ်ပြီးရင်နံပါတ်20ပေါ့နော် chapter တင်ကန်းသာ20မှာကျတော့ regular abstraction အကြောင်းလေ့လာမယ် regular abstraction ညာကျွန်တော်တစ်စုံတစ်ခုတော့လုံခြုံရေးစနစ်ကိုဖြစ်ဖြစ်ဒါဆိုတခုတော့ data ကိုဖြစ်ဖြစ်ကျွန်တော်တို့စစ်ဆေးခြင်းတဲ့အချက်ကိုစစ်ဆေးတဲ့အခါအရန်အသုံးဝင်တယ်။ပုံမှန်အဖြစ်တော့ C syntax တွေဖြစ်တဲ့ကြောင့်နားလေးကနည်းနည်းခက်နေတယ်တချို့တို့ကဒါပေမဲ့ကျွန်တော်တေချာလေးအချိန်ကြာကြာရှင်းပြပေးပါမယ် regular abstraction ကိုနော်။ပြီးရင်27သင်္ကန်းစာ27မှာတော့ကျွန်တော် error handling တွေအကြောင်းမိတ်ဆွေတို့သင်ပေးပါမယ် error handling မှာ time function ကိုဘယ်လိုအသုံးပြုမလဲ try နဲ့ catch ကိုဘယ်လိုအသုံးပြုမလဲ new exception ကိုဘယ်လို throw လုပ်မလဲစသဖြင့်ကျွန်တော်ကဒီ error handling မှာအကုန်တည်တင်တဲ့အချက်အကုန်သင်ပြပါမယ်ဘေးစစ်ဓမ္မတရားအနေနဲ့နော်ပြီးရင် date time object ပေါ့ date time object ကိုဘယ်လိုတည်ဆောက်မလဲ time function ကိုကျွန်တော် date passing ဘယ်လိုလုပ်မလဲစသဖြင့်တရားအသေးစိတ်အချက်တွေလေ့လာပါမယ်empty median တို့ patch median တို့ amd pm တို့ယူရတယ်ပေါ့ဗျာနော်ပြီးတော့ကျွန်တော် date ဖဲလိုချင်ဘယ်လိုယူမလဲ hour ယူချင်ဘယ်လိုယူမလဲ second ယူချင်ဘယ်လိုယူမလဲစသဖြင့် time zone setting ဘယ်လိုချမလဲအကုန်လုံးအသေးစိတ်လေ့လာပါမယ်ဒီ date time object မှာပြီးရင်တော့ကျွန်တော်23မှာမေဆွေတည်တင်တဲ့ function လို array လို variable လို့တည်ပြီးဖြစ်တဲ့အတွက်ကြောင့်သင်္ကန်းစာ23မှာ object oriented programming ကိုမိတ်ဆက်ပေးထားတယ်ကျွန်တော်စောစောကပြောခဲ့တဲ့အတိုင်းပဲဗျရှေ့ပိုင်းမှာပြောခဲ့တဲ့အတိုင်းပဲနော်ဒီသင်္ကန်းစာကြီးကခေါင်းကြီးစင်ကြီးကိုကျွန်တော်ပြောတာတူထဲမှာသင်္ကန်းစာအသေးလေးပါဒီ OOP မှာဆိုသင်္ကန်းစာအသေးလေး16ခန်း18ခန်းလောက်ပါတယ်အဲ့မှာတစ်ချက်တတိထားမှာကျွန်တော် OOP ကိုမိတ်ဆွေကိုမိတ်ဆက်ပေးသွားမယ် OOP နဲ့ပတ်သက်တဲ့ concept အားလုံးကိုပြောသွားမယ်တချို့အသုံးပြုပြသွားမယ်ဒါမဲ့အားလုံးကိုတော့ကျွန်တော်ကOOP နဲ့ project ကြီးတခုတော့မတိဆောက်ပြဘူး OOP နဲ့ project တိဆောက်တာ intermediate နဲ့ advanced သင်ခန်းစာတွေမှာရှိရမိတ်ဆွေကိုသွားပြီးတော့သွားကြည့်လို့ရတယ်နော်
ပြီးကျွန်တော် MySQL Align Procedure နဲ့ OOP ပေါ့ Procedure ကဘာကြောင့်သင်ရလဲဆိုတော့ကျွန်တော်တို့ Basic မှာ Function နဲ့ Programming ကို နိုင်ထားအောင် တစ်ချက် လုပ်ပါမယ် Function မှာ Programming ကို နိုင်အောင်မှာ Intermediate နဲ့ Advanced ဆောင်ရင် OOP ကြရင် ပိုလွယ်သွားမှာ အဓိက Function တွေ အသုံးပြုရပို ကျွမ်းသွားမှာပေါ့ OOP ကြတော့ဒါက method တွေ ဖြစ်သွားတယ်နော် Function လို့ မခေါ်တော့ဘူး ထားလိုက်ပါတော့ အဲ့မှာကျွန်တော် MySQL ကိုကျွန်တော် လုံးဝ မတင်တော့ဘူး Page 5 မှာ MySQL ကို Deprecate ဖြစ်သွားတယ် အဲ့တော့ကျွန်တော် MySQL Improvement Version ဖြစ်တဲ့ MySQL Align ကို တင်သွားမယ် MySQL Align ကိုမှကျွန်တော် Procedure နည်းနဲ့ လည်း တင်သွားမယ် OOP နည်းနဲ့လည်း တင်သွားမယ် procedure နည်းနဲ့ကြတော့ functional programming style ပေါ့ OOP ဆိုတော့ object oriented programming style ပြောတော့ ပြီးရင်ကျွန်တော်က တင်ကမ်းက 25 မှာ PHP data object တွေ နဲ့ mixed လို့ စတင် mix up ပေးမယ် database အမျိုးပေါင်း 28 မျိုးလောက်ကို လက်တင်ခံလိုက်ကြတော့ အတိအကျတော့မသိဘူး အဲ့ဒါနည်းနည်း database အရေအတွက်ကျွန်တော် အတိအကျမသိလို့ ဒါပေမဲ့ database အများတော်တော်များများကို လက်တင်ခံပြီး အလုပ်လုပ်နိုင်တဲ့ PHP data object တွေအကြောင်းလေ့လာပါမယ် ပြီးရင်ကျွန်တော်က simple security ကျွန်တော် membership system တည်ဆောက်တာတို့ user login control လုပ်တာတို့ file upload လုပ်တာတို့ ဒီအချိန်ကြီးကျွန်တော်က security ပိတ်တက်က hard disk code တွေထည့်လားမထည့်လားဒါမှမဟုတ် batch file တွေထည့်လားမထည့်လား service စစ်ဆေးခြင်း ကျွန်တော်က PHP ရဲ့ simple security ကိုလေ့လာထားရတယ်။ ဘာကြောင့် ကျွန်တော်က security ကိုမှရှေ့မှာ simple ထည့်ပြီးလဲဆိုတော့ ဒီ basic မှာကျွန်တော်က security နဲ့ပတ်သက်ပြီးတော့ token တွေတည်ဆောက်ပြီးတော့ secure ဖြစ်အောင်လုပ်တာတို့ one to one handling လုပ်တဲ့ပုံစံတို့ အဲ့ဒါတွေတင်အောင်မဟုတ်သေးဘူး ရိုးရိုးရှင်းရှင်း ပြီးရင် အသုံးပြုလိုရတဲ့ function လေးတွေ security function လေးတွေ အသုံးပြုပြီးပဲ လုံခြုံရေးတည်ဆောက်တဲ့ပုံကြောင်းတင်သွားပါနော် ပြီးရင် 29 ကျတော့ကျွန်တော်က PHP နဲ့ပတ်သက်တဲ့ လေ့လာမှုတွေ တော်တော်များများစုံသွားပြီပေါ့ basic concept အနေနဲ့ပေါ့နော် အဲ့ဒါပြီး 29 လဲရောက်လဲရောက်ပေါ့ blocking system တစ်ခုတည်ဆောက်မယ် fully functioning blocking system တစ်ခုပေါ့ post တွေတင်လို့ရမယ် post တွေကို database ကနေ တင်လိုက်တဲ့ခါကျရင် database မှာသွားတင်မယ် ပြီးရင် post id တွေတက်မှတ်ပြီးတော့ လကောင်း post တွေကိုပြန်ပြီးဆွဲထုတ်လာမယ် ဒီလို system တွေကိုကျွန်တော်လေ့လာအောင်မယ် တင်ကမ်းက 29 ရောက်တဲ့ခါကျရင် blocking system တစ်ခုမှာ blocker တွေတည်ဆောက်တဲ့ system အဲ့ဒါကိုကျွန်တော် php နဲ့ deploy လုပ်မယ်လေနော် ပြီး 28 ရောက်တော့ကျွန်တော်က membership system တည်ဆောက်မယ် membership system တော့ user တွေ login လုပ်တယ် log out လုပ်တယ် register လုပ်တယ် ပြီးရင် forget password လုပ်တယ် အဲ့ဒါတွေမှာကျွန်တော်ကဟို seeker background ပေါ့ဗျာနော် project တစ်ခုဖြစ်အောင် တည်ဆောက်ပြီးတော့ member only ဝင်လို့ရတဲ့ page တည်ဆောက်မယ် member မဟုတ်ရင်ပြန်ကန်ထုတ်မယ် အစားဖြစ်ကျွန်တော်အချက်တွေပါတယ် membership system တစ်ခုတည်ဆောက်သွားမယ် 29 မှာကျတော့ကျွန်တော်က tip and trick တွေတင်ပေးမယ် tip and trick ဆိုတော့ကျွန်တော်ရှေ့ပိုင်းမှာ မိခဲ့တာတွေလည်းရှိတယ် ပြီးရင်ရှေ့ပိုင်းမှာ ဟိုပြောရင်ချင်းချင်း ဟို basic အဆင့်မှာပေါ့ဗျာ ရှေ့ပိုင်း ဒီတင်ကမ်းသားတွေရဲ့ရှေ့ပိုင်းမှာ လုံးဝမတက်သေးတဲ့အချိန်မှာ ပြောရင်မပြောတင်တဲ့ နည်းနည်း အုံနောက်ချောက်သွားစေမယ့် ကိစ္စတွေရှိတယ် အဲ့ဒါလေးတွေကိုကျွန်တော် tip and trick ဆိုပြီး 29 ရောက်မှလာပြောရမယ်နော် ပြီးရင်ကျွန်တော် number 3 တင်ကမ်းသား 30 ရောက်တာနဲ့ ကျွန်တော်တို့ရဲ့ PHP နဲ့ develop လုပ်ထားတဲ့ ဒီ membership system တို့ membership system တို့ blocking system တို့ online server မှာတွားတင်တဲ့ နည်းမျိုးပြ ရမယ်နော် တင်ကမ်းသား 30 ရောက် ဟုတ်ပြီနော် အဲ့ဒါဆိုရင်ကျွန်တော်ကဒီ တင်ကမ်းသား 30 အထိဆိုရင် ပြီးသွားပြီပေါ့နော် အဲ့တော့ကျွန်တော် ပြောခဲ့တဲ့ တင်ကမ်းသားတွေ အားလုံးကအဆုံးအမလို့ ခေါင်းကြီးစင်တွေပဲရှိသေးတယ် သူတို့အောက်မှာကျွန်တော်က တင်ကမ်းသား အသေးလေးတွေ အများကြီးရှိတယ် အဲ့ဒါကိုကျွန်တော်က အစင်လိုက်လုပ်သွားမှာ အားလုံးပေါင်းကျွန်တော်က တင်ကမ်းသား 120 လောက်ပါတယ်ပေါ့နော် 120 ဆိုတော့ကျွန်တော် လုံးလုံးသေး ကျွန်တော် လုပ်ထားတာပေါ့ ကျွန်တော် ထပ်ဖြည့်ရမယ့် တင်ကမ်းသားတွေလည်းရှိတယ် လုတ်တဲ့ တင်ကမ်းသားတွေလည်းရှိတယ် အားလုံး adjust လုပ်လိုက်ရင် တင်ကမ်းသား အားလုံး ဘယ်လောက်ရှိမလဲလို့ ကျွန်တော် အသေးချာမပြောတတ်သေးဘူး ပါဝင်မဲ့ feature တွေကတော့ အကုန်လုံး တူတယ် အခုပြောတဲ့ အတိုင်းပဲနော် ပိုကောင်းအောင်လို့ ကျွန်တော် ပြုပြင်တယ် နော် အဲ့တော့ရှေ့ပိုင်း အခု ကျွန်တော် ပြောခဲ့တဲ့ တင်ကမ်းသားတွေ အားလုံး mixed ကို တက်ပြီးတဲ့ လူတွေ တက်ပြီးွားလိမ့်မယ် မတက်သေးတဲ့ လူတွေ မတက်သေးဘူး တက် ကျွန်တော် ပြောတဲ့ တင်ကမ်းသား အားလုံး တက်ပြီးပြီ ဆိုရင် mixed ကို ဒီ တင်ကမ်းသား လိလာကြာ မလိုတော့ဘူး မလို့ရင်တခြားပါတင်ကမ်းသားရဲ့ကျွန်တော်တင်နေလဲဆိုတော့ PHP intermediate series ရှိတယ် အဲ့ဒါတော့လေးလာ မိတ်ဆွေတို့ကိုခံစားချက်ကဒီအဆင့်နေအားလုံး မိတ်ဆွေတို့တည်ပြီးခဲ့ပြီပေါ့ ဒီရှေ့ပိုင်းကကျွန်တော်ပြောခဲ့တဲ့ တင်ကမ်းသား 30 အထိကို မိတ်ဆွေတို့ကျွမ်းကျင်ခဲ့ပြီလို့ထင်ယုံကြည်ရင် အဲ့ဒါဆိုရင်ကျွန်တော်က PHP intermediate series ကိုတော့လေ့လာပါ ဒါက basic series ပါ အခုကျွန်တော်ပြောနေတာနော် ကျွန်တော်မှာ PHP intermediate series လည်းရှိတယ် PHP advanced series လည်းရှိတယ် ပြီးရင် PHP agent json နဲ့တွဲပြီးတော့ PHP ရဲ့ agent json နဲ့တွဲပြီးတော့ အလုံးလုံးတဲ့ PHP series လည်းရှိသေးတယ် ပြီးရင် PHP project series ဆိုပြီးတော့ PHP နဲ့ တိတန် project တွေပဲ တည်ဆောက်ထားတာ shopping cart project တို့ membership system project တို့ membership system မှာကျွန်တော် follower တွေ လုပ်တာတို့ like တွေ လုပ်တာတို့ ပါတယ် favorite style ပေါ့ဗျာ ဒါပေမဲ့ အပြည့်စုံတော့မဟုတ်ဘူး favorite လို့တော့ အဲ့လို system တွေ လုပ်တဲ့ project တွေကိုကျွန်တော် project 3 ခုလောက်ကို အစအဆုံး functional programming ရော OOP ရော နောက်ကျွန်တော် module controller architecture တွေရောတွဲပြီးသင်ပေးတာအဲ့နော် အဲ့ဒါ project series တည်တန့်ရှိတယ် ဒီမှာကျတော့ event series မှာကျွန်တော် mixture design pattern တွေအကြောင်းကျွန်တော်ရှင်းနေအောင်တင်ပြပေးတယ် design pattern အတောင်တောင်ရှင်းအောင်ရှင်းပြပေးဖို့ နည်းနည်း ခက်ခဲတယ် project ကြီးကြီးမှာအသုံးပြုရတယ်နော် အဲ့ဒါကိုကျွန်တော် share mixture သဘောပေါက်အောင်တခြားရှင်းပြပေးတာတယ် အဲ့တော့ဒါကတော့ကျွန်တော်ရဲ့ PHP basic series mixer ပါ mission နားလည်တဲ့ပြီးသားတွေဆိုရင်ကိစ္စမရှိဘူးအစင်တက်လိုက်ပါနားမလည်ရတဲ့တော့ကျေးဇူးပြုပြီးတခြားကြည့်လိုက်ကျွန်တော်ဒီသင်ခန်းစာမှာ
အားလုံးဒီထီတွားထားတယ်အဓိကတော့ကျွန်တော်ဒီစာအုပ်ထုတ်ဖို့ရည်ရချက်နဲ့လှုပ်ထားတဲ့သင်ခန်းစာတွေပေါ့ဗျာနော်စာအုပ်ထုတ်တော့ကျွန်တော် dignity တခုဟိုဖြစ်အောင်တိစောက်တာ milestone တခုတိစောက်တဲ့အချိန်ကြတော့ကျွန်တော်တေချာအသေးသေးလုပ်ရတာပေါ့အဲ့ဒီအသေးသေးလုပ်တဲ့အချက်တွေအားလုံးမိတ်ဆွေတို့တွေ့ရမှာနော်အဲ့တော့ဒီတင်ကန်းစာတော့ကျွန်တော်ဒီမိတ်ဆက်ပေးရတယ်ပဲရက်လိုက်မယ်။အမ်ကျေးဇူးများတင်ပါတယ်။ကျွန်တော် Wi-Fi ကိုလာပါ။ဒီတင်ကန်းစာကိုလောက်တာကျွန်တော်က Brighter မြန်ဟိုစာအုပ်ရေးဖို့အတွက်ရယ် Brighter မြန်မာကွန်ပျူတာတင်တန်းမှာအသုံးပြုဖို့အတွက်ပြည့်စုံတဲ့ PDF တင်ကန်းစာဖြစ်အောင်ကျွန်တော်လုပ်ပေးထားတာနော်။